နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကရာတမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAA မိုင်လာအဖွဲ့မှဒုတိယဥက္ကရာဦးစံပိဦးဆောင်တဲ့ငြိမ်းချမ်းရေးကိုယ်စားလှယ်အဖွဲ့ဟာဇွန်လ၄ရက်မှာနေပြည်တော်ရှိပြည်နှောင်ကြီးတားအေကမ်းမားမှာငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်များဆွေးနွေးခဲ့တယ်လို့သိရပါတယ်။အဲဒီကိုတွဲဆောင်ဆွေးနွေးရမှာလက်နက်ကိရိယာကများကိုငြိမ်းချမ်းစွာဆွေးနွေးအဖြေရှာနိုင်မှသာလင် ဤတော်စုကြီးဖြင့်မျိုးတို့တက်ရည်လုပ်ငန်းများကိုပုံမှုဆောင်ရနိုင်မှာဖြစ်တဲ့အခြေအနေများငញ្ញန်ရေးစီနီပယ်များဆောင်ရနိုင်ခြင်းမလဲပညာရေးကျန်းမာရေးစီဝါရေးတို့မှာရပ်တန့်နေမရပဲရှင်သတ်မပြတ်တိုးတက်မှုရှိအောင်ဆောင်ရရမှာဖြစ်တဲ့အခြေအနေများမိမိတို့အနေနဲ့တိုင်းပြည်ရဲ့အနာဂတ်မျိုးဆက်သစ်များကို ငြိမ်းချမ်းရေးကြံပီးဖွံ့ဖြိုးတိုးတက်တဲ့ပြည်ထောင်စုနိုင်ငံတော်ကြီးကိုလက်စကမ်းနိုင်ရေးငြိမ်းချမ်းရေးရရှိအောင်ကြိုးပမ်းဆောင်ရွက်သွားရမယ့်အခြေအနေများပြည်သူလူထုစန္ဒာနဲ့ကန့်ကြီးတဲ့ပါတီစုံဒီမိုကရေစီစနစ်ကျင့်သုံးနိုင်ရေးဆိုင်ရာကိစ္စရပ်များဒီမိုကရေစီနဲ့ဖက်ဒရယ်ကိုအခြေခံတဲ့ပြည်ထောင်စုစနစ်ဒီဆောက်ရေးဆိုင်ရာကိစ္စရပ်များနဲ့ပတ်သက်ပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကရာတမတော်ကာကွယ်ရေးဦးစီးချုပ်ကရှင်းလင်းဆွေးနွေးပြောကြားခဲ့တဲ့လို့သတင်းထုတ်ပြန်မှုရသိရပါတယ်။အလားတူအမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAA မိုင်းလားဒုတိယဥက္ခရဥဆန်ပေးတဲ့အဖွဲ့ဝင်များကနိုင်ငံတော်စစ်မှန်အုပ်ချုပ်ရေးကောင်စီဥက္ခရရဲ့နိုင်ငံရေးဆွေးနွေးမှုမှာတဆင်ပြည်ရင်းငင်းရဲရေးနဲ့ဖွင့်မျိုးတိုးတက်မှုပေါ်ဆောင်နိုင်မှုအမျှော်မြင်ကြီးစွာကန့်လန့်ခဲ့မှုအပေါ် NDAA မိုင်းလားအဖွဲ့မှကြိုဆိုတဲ့အခြေအနေများ NDAA မိုင်းလားအဖွဲ့အနေဖြင့်နိုင်ငံတော်မှခွဲမထွက်ပဲပြည်တော်စုမပြိုကွဲရေးတိုင်းရင်းသားစည်းလုံးညီညွတ်ရေးနဲ့နိုင်ငံတော်အချုပ်ချာအာဏာတည်ရန်အခိုင်အမာရည်ကိုဆွဲမြဲစွာထိန်းသိမ်းလိုက်နာနိုင်ရဲ့အခြေအနေများနဲ့ ပါတီစုံဒီမိုကရေစီစနစ်ကျင့်သုံးနိုင်ရင်ဒီမိုကရေစီနဲ့ဖက်ထရယ်ကိုအခြေခံတဲ့ပြည်တော်စုစနစ်ဒီဆောင်ရေးနဲ့ပတ်သက်ပြီးသဘောတူညီချက်အမြင်များကိုပြန်လည်ဆွေးနွေးပြီးဒေသခံတိုင်းရင်းသားများရဲ့စီးပွားရေး၊ကျန်းမာရေး၊ပညာရေးနဲ့ဒေသဖွံ့ဖြိုးတိုးတက်ရေးဆိုင်ရာများကိုတင်ပြခဲ့တယ်လို့သိရပါတယ်။အလားတူမျိုးနွယ်ရေးဆိုင်ရာကိစ္စရပ်များ၊ပညာရေး၊ကျန်းမာရေး၊ဒေသဖွံ့ဖြိုးရေးဆိုင်ရာကိစ္စရပ်များနဲ့ပတ်သက်ပြီးနှစ်ဖက်အပြန်အလှန်အမြင်များကိုအပြန်အလှန်ဆွေးနွေးခဲ့တယ်လို့သိရပါတယ်။မျိုးနွယ်ရေးတွှိ့ဆောင်ဆွေးနွေးပွဲတို့ နသကဩကရနှင့်အတူနသကဒုတိယဩကရဒုတိယတမရကာကွယ်ဥစည်းချုပ်ကာကွယ်ဥစည်းချုပ်တီဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်ကောင်းစီအဖွဲ့ဝင်များဖြစ်တဲ့ဗိုလ်ချုပ်ကြီးမြတ်ထွန်းဦးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဒုတိယဗိုလ်ချုပ်ကြီးရပြည့်တို့တက်ရောက်ပြီးမိုင်းလားအဖွဲ့မှဒုတိယဩကရဥစံပေးနေတဲ့အထွေထွေအတွင်ရမှုဦးကြည်မြင့်ငင်းငယ်ရေးနဲ့စီလုံးရေးကော်မတီအတွင်ရမှုနဲ့ဦးအားလူ ဆတ်ဆန်ရေးနဲ့ဆက်သက်ရေးဌာနကြီးမှုဦးဆိုင်မောက်တို့တက်ရောက်ခဲ့လို့သိရပါဗျ။မိုင်းလာဒုတိယဥက္ကရာဦးဆောင်တဲ့ငင်းငယ်ရေးကိုယ်စားလှယ်အဖွဲ့ဟာနာဆာကမှဖွဲ့စည်းပေးထားတဲ့ကောင်စီဝင်များပါဝင်တဲ့ငင်းငယ်ရေးစုံရေးအဖွဲ့နဲ့ငင်းငယ်ရေးစုံနှမှုများကိုဆက်လက်ပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျ။